လေလံပေါ်မှာတောတက်ရှင်များအားလုံးပဲမင်္ဂလာပါရှင်။ Libra Su ရဲ့ Audio Book Channel မှာပြန်လည်ကြိုဆိုလိုက်ပါရစေ။အခုတင်ဆက်ပေးချင်တာကတော့ဆရာကြီးဖေမင်းရဲ့စက္ကန့်ဆိုတဲ့ကောင်းစဉ်ရောက်ကအကြောင်းအရာလေးတွေကိုတင်ဆက်ပေးချင်ပါတယ်ရှင်။အားလုံးပဲနားတော်တော်ဆင်ပေးကြပါအောင်ရှင်။စက္ကန့်လူတစ်ယောက်ရဲ့ဘဝမှာအကောင်းဆုံးအစိတ်ပိုင်းဆိုတာမကြီးကျယ်တဲ့အမီးမဖော်တဲ့အမတ်တရားပြုမနေတဲ့အကျဉ်းနာမြတ်တာပြုမှုလေးတွေပေါ့။ William Wordsworth ကျွန်တော်လူပြိုပေါ့ရွေလောက်ကဖြစ်သည်အဖေနှင့်ကျွန်တော်ဆက်ကပ်ပွဲအတွက်လက်မှတ်တန်းစီနေကြသည်အတော်ကြာဆောင်ဆိုင်ပြီးသည့်နောက်လက်မှတ်ပေါက်နှင့်ကျွန်တော်တို့ကြားမှာမိသားစုတစ်ခုသာကြံလေသည်ဒီမိသားစုကိုကြည့်ပြီးကျွန်တော်သဘောကျနေမိသည်ကလေးချီ၈ယောက်ပါသည်တယောက်မြ၁၂နှစ်ပြည့်ပုံမရသည်သူတို့အသွင်ပြင်တွေကြည့်ုံဖြင့်ပင်ငွေကြေးပြည့်ပြည့်စုံစုံတဲ့ကမဟုတ်ကြောင်းသိနိုင်သည်ဝေစားတွေကအဖိုးတန်တဲ့ကမဟုတ်သူတို့တတရရရှိသည်ကလေးတွေကအမှုအရာရင်ကျေးသည်မိဘများနောက်မှာနှစ်ယောက်တည်းလက်ချင်းချိတ်ပြီးတန်းစီနေကြသည်သူတို့နှုတ်ကမူညာဘက်တွင်သူတို့ကြည့်ရမည့်ဆက်ကပ်လူပြည့်များစင်လိမ်မာများနှင့်အခြားပြားကွက်များအကြောင်းကိုအတက်တရောပြောဆိုနေကြသည်သူတို့လေးတွေခမဆက်ကပ်ပွဲတကားမြကြည့်ဘူးကြဟန်မတူဒီညကတော့သူတို့ဘဝမှာတကယ့်အမှတ်တရညာဖြစ်တော်မူပုံမျိုးအဖေနှင့်အမေကအုပ်စုထိန်မှဝမ်းမြောက်ကုန်ယူသည့်အသွင်ပြင်များဖြင့်ရက်နေကြသည်ကလေးတွေ၏မိခင်ကခင်မွန်းတဲ့ဤလက်ကိုကမ်းလျက်သူမျက်နာကိုရွှွှွှွှဆဆကြည့်နေပုံမှာမိချစ်သူလူစွမ်းကောင်းကြီးဟုနှုတ်ခွန်းဆက်နေပြီအလားအထင်ကြီးမှုလေးစားမှုလက္ခဏာတွေအပြည့်ပါသည်ခင်မွန်းတဲ့ကလည်းအားကိုးလိုက်စမ်းမှာအချစ်ရဲ့ဟုခွန်းတုံပြနေသည်နှင့်ဂုံယူသောပြုံးနှင့်ချစ်ကြည်နူးစွာကြည့်သည်ဒီအခိုင်လက်မှတ်ရောင်းသောအမျိုးသမီးကအဖေလို့သူအားလက်မှတ်ပဏ္ဏဆောင်ယူမလဲလှမ်းမိသည်ကျွန်တော်ကလေးလက်မှတ်၈ဆောင်နဲ့လူကြီးလက်မှတ်၂ဆောင်လိုချင်ပါတယ်အဲ့ဒါမှကျွန်တော်တို့တမိသားစုလုံးလာလို့ရမှာသူကတက်တက်ကြွကြွပင်ဖြေသည်အမျိုးသမီးကလက်မှတ်ခနှုံထားများလှမ်းပြောသည်ဇနီးတဲ့ကသူခင်မုံဤလက်ကိုလွှတ်ချလိုက်ပြီးခေါင်းလဲငုံသွားသည်အမျိုးသားဤနှခမ်းတွေတဆတ်ဆတ်တုံလာသည်သူရှေ့သူအနေငယ်တို့ကဘလောက်လဲဗျာဟူ၍မေးသည်လက်မရောင်သောအမျိုးသမီးကဈေးနှုန်းတွေထပ်ပြောသည်အဖေလို့သူမှာပတ်စံအလုံးလာမပါသို့တော့ဒီချိန်ကျမှသူနောက်ဖက်လက်ကကလေးတွေကိုအဖေမှာပတ်စံအလုံးလာမပါလို့ဒီညဆက်ကတ်ကြည့်နိုင်မှာမဟုတ်ဘူးဟုသူပဲသူပြောထွက်နိုင်မှာမည်နီအဖြစ်အပျက်အလုံးစုံကိုမြင်ကကျွန်တော်အဖေအင်ကြီးအိတ်ထဲလက်၌သည်ဒေါ်လာ20ရန်တရွက်ထုတ်လာပြီးနောက်ညီကြီးပေါ်အသာပြစ်ချသည်ကျွန်တော်တို့လည်းချမ်းသာသူများမဟုတ်ကြောင်းကြားဖြတ်ပြောလိုပါသည်ထို့နောက်အဖေပဲဒီပတ်စံကိုပြန်ကောက်ကကလေးများဖခင်ပခုံးကိုသွားပုတ်ပြီးပြောသည်ဒီမှာခမဆော့ဆော့ကခမအိတ်ထဲကထွက်ကြသွားတယ်အဖေပါလို့သည်ဆိုတာထိုပုတ်ကိုကောင်းစွာနားလည်လိုက်ပါသည်ဘသူစီမားမှလက်ဖြန့်တောင်းခံခဲ့သည်တော့မဟုတ်သို့တော့ဒီလိုအသေးအတန်အရေးတကြီးအချိန်ဖခင်တယောက်အနေနဲ့အဆက်ကြီးရှဲရမည်ဖြစ်မျိုးကြုံရအံ့ဆဲဆဲအချိန်တွင်မမျှော်လင့်မဲပေါ်ပေါက်လာသည့်ဒီအကူအညီအတွက်သူတကယ်ပဲကျေးဇူးတင်သွားခဲ့သည်အဖေမျက်လုံးစုံကိုသူစူးစိုက်၍ကြည့်သည်ဒေါ်လာ20ရန်ကင်ထားသောအဖေလက်ကိုသူ့လက်နှစ်ဖက်ဖြင့်ဖြင်းညစ်ဆုပ်ကန်ကတုံရင်သောနှခမ်းများဖြင့်ကျေးဇူးတင်စကားဆိုသည်ကျေးဇူးတင်ပါတယ်ဗျာတကယ်ကိုကျေးဇူးပါပဲကျွန်တော်အတွက်ရောကျွန်တော်မိသားစုအတွက်ပါအဖိုးမဖြစ်နိုင်ပါဘူးခင်ဗျာဒီလိုပြောရင်သူ့ပါပြင်ပေါ့ညည်ရီတပေါက်လိန်စင်းကြလာသည်အဖေနှင့်ကျွန်တော်ကာစီတို့လှည့်ပြန်ကအိမ်တို့ပဲမောင်းလာခဲ့ကြသည်အဲ့ဒီညဆက်ကပ်ပွဲသူကျွန်တော်တို့မသွားကြပါသို့တော့ဒီညသည်အချင်းညတော့လုံးဝမဟုတ်ခင်ဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးသွားတာကတော့ဆရာကြီးဖေမင်းဘာသာပြန်ရေးထားတဲ့ဆက်ကပ်ဆိုတဲ့ခေါင်းစဉ်အောက်ကအကြောင်းအရာလေးတွေပဲဖြစ်ပါတယ်အဆုံးထိနာဆင်ပေးတဲ့ Libra Su ရဲ့တတ်တတ်ရှင်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင် Now Audio Book လေးတွေမှာပြန်ဆုံကြပါမယ်ရှင်